လောကမှာရှိတဲ့လူတွေမှာအခက်အခဲတွေမျိုးစုံရှိကြပါတယ်။အဲ့ဒီအခက်အခဲတွေကိုအဆင်ပြေပြေလည်ဖို့အတွက်ဂါထာတော်အမျိုးမျိုးကိုဗတိစိတ်ဤအမျိုးမျိုးနဲ့စိတ်ကြပါတယ်။တကယ်တမ်းကျတော့ကံဉာဏ်ဝိရိယ၃ချက်စလုံးအားကောင်းမှုလိုအပ်တဲ့အပြင်ဗတိစိတ်တဲ့နေရာမှာဟိုဂါထာနဲ့နဲ့စိတ်လိုက်ဒီဂါထာနဲ့နဲ့စိတ်လိုက်တာထက်စာရင်ဂါထာတော်တစ်ခုတည်းကိုပဲဆွဲဆွဲမြဲမြဲစိတ်ပြီးအခောက်ရည်သိမ်းသန်းနှံ့ချီပွားများခြင်းကပို့ပြီးတော့ထိရောက်ကောင်းမှုပါတယ်။လောကီကိစ္စအဝဝကိုလည်းအဆင်ပြေအောင်မြင်စေနိုင်ပါတယ်။ဒါကြောင့်လောကီကိစ္စအဝဝကိုအောင်မြင်ပြီးမြောက်စေနိုင်ရန်အတွက်ဝိဇ္ဇတုဂိုင်းချုပ်ဆရာတော်ဘုရားကြီးဦးကောဝိဒညွန်ပြတော်မူခဲ့တဲ့အောင်မြင်6ချက်ဂါထာတော်ပရိစိတ်ကြီးကိုတင်ပြပေးလိုပါတယ်။ဦးကောဝိဒညွန်ပြတော်မူတဲ့အောင်မြင်6ချက်ဂါထာတော်ကတော့ဗုဒ္ဓအောင်မြင်ဓမ္မအောင်မြင်သံဃောအောင်မြင်သုက္ကတောအောင်မြင်သာဓဘာဝအောင်မြင်သစ္စာအောင်မြင်တို့ပဲဖြစ်ပါတယ်။အဲ့ဒီဂါထာတော်ကိုအစအဆုံးရွတ်ပြီးပဒီတစ်လုံးချပြီးပထမအဆင့်အနေနဲ့အဋ္ဌထံပြုပြီးတရားရှိလုံးပဒီနဲ့ပဒီ၉ဘက်၉ရက်တိတိစိတ်ပါဒုတိယအဆင့်အနေနဲ့အဋ္ဌထံပြုပြီးတရားရှိလုံးပဒီနဲ့ပဒီ၁၈ဘက်၁၈ရက်တိတိစိတ်ပါတတိယအဆင့်အနေနဲ့အဋ္ဌထံပြုပြီးတရားရှိလုံးပဒီနဲ့ပဒီ၂၈ဘက်၂၈ရက်တိတိစိတ်ပါအကျိုးအနေနဲ့ကတော့အစအစအရာရာအောင်မြင်ပြီးမြောက်စေနိုင်ပါတယ်ဒီအောင်ပြီ6ချက်ဂါထာတော်ကိုပဒီစိတ်တဲ့နေရာမှာမြမပြန်အတိတ်ဘက်ကိုအာယုံပြုပြီးစိတ်ရင်ဆွေပေါ်မြတင်ဆိုလိုပိုကောင်းတဲ့အတွက်ကြောင့်အာယုံပြုနိုင်ကြစေရန်အတွက်မြမပြန်အတိတ်ဘက်ကိုပါတင်ပေးလိုက်ပါတယ်ဗုဒ္ဓအောင်ပြီဆိုတဲ့အတိတ်ဘက်ကတော့အရဟံအစဘဂဝါအစုံ၉ပါးဂုံတော်တို့နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားဤတကူတော်ဖြစ်အစအစအရာရာအောင်မြင်ပါစေတည်းဓမ္မအောင်ပြီဆိုတဲ့အတိတ်ဘက်ကတော့မြတ်စွာဘုရားသည်ကောင်းစွာဟောကြားတော်မူသောသောခါတော်အစရှိသောဂုံတော်6ပါးနှင့်ပြည့်စုံတော်မူသောတရားတော်မြတ်ဤတကူတော်ဖြင့်အစအစအရာရာအောင်မြင်ပါစေတည်း။တန်ခေါအောင်မြည်ဆိုတဲ့အနက်အဓိပ္ပာယ်ကတော့သုတ်ပိပန်တော်အစရှိသောဂုံတော်9ပါးနှင့်ပြည့်စုံတော်မူသောမတ်4ပါး၊ဘူ4ပါး၊10ပါးသောအရိယသံဃာတော်များ၊ပရမတ္ထသမုတိသံဃာတော်များဤတကူတော်ဖြင့်အစအစအရာရာအောင်မြင်ပါစေတည်း။သုက္ကတောအောင်မြည်ဆိုတဲ့အနက်အဓိပ္ပာယ်ကတော့ကောင်းသောစကားကိုဆိုတော်မူသောကောင်းသောနိဗ္ဗာန်သို့ပို့ဆောင်ပေးတော်မူသောသုက္ကတောဂုံရှင်မြတ်စွာဘုရားရှင်၏တကူတော်ဖြစ်အစအစအရာရာအောင်မြင်ပါစေတည်းသာဓမ္မဝအောင်မြည်ဆိုတဲ့အနက်အဓိပ္ပာယ်ကတော့ကာကုတံမြတ်စွာဘုရားဘောနာဂုံမြတ်စွာဘုရားကာတပမြတ်စွာဘုရားဂေါရမမြတ်စွာဘုရားဘုရားလေးစုရဲ့တကူတော်ဖြစ်အစအစအရာရာအောင်မြင်ပါစေတည်းသာဓမ္မဝကဝိဇ္ဇာပုဂ္ဂိုလ်ကြီးများရဲ့ဇမလည်းဖြစ်ပြီးပထဝီတေဇောအာဘောဝါယောဆိုတဲ့ဓာတ်ကြီးလေးပါးကိုလည်းပူဇော်ပြုပါတယ်။ဒီပတိစိတ်နီးမှာတော့သာတဘဝကိုပြောလိုက်တဲ့ဒီဗဒ္ဒကဘာမှာပွင့်တော်မူပြီးတဲ့ဘုရားရှင်လေးစုကိုယေစုတယ်လို့သိထားရပါမယ်။တစ္ဆာအောင်ပြီးဆိုတဲ့အနက်အတိတ်ပဲကတော့မြတ်စွာဘုရားဟောကြားတော်မူသောတစ္ဆာ၄ပါးတရားတော်များတကူတော်ဖြစ်မံကန်သောတစ္ဆာတရားဤတကူတော်ဖြစ်အစအစအရာရာအောင်မြင်ပါစေတည်း။ဓမ္မမိတ်ဆွေများတို့ဝိဇ္ဇတုဂိုင်းချုပ်ဆရာတော်ဘုရားကြီးဦးကောဝိဒညွန်ကြားတဲ့အောင်မြင်6ချက်ကာရပတိစိတ်ဤကိုတင်ဆက်ပေးလိုက်ပါပြီ။ကံညာဝိရိယ3ချက်စလုံးအားကောင်းပြီးအစအစအရာရာအောင်မြင်ပြီးမြောက်နိုင်ကြပါစေ။